ဒီနေ့ကျွန်တော်ကမာယုံရနေ၆ရက်ကွယ်ယူဇနာလန်ပထမတရားခန္တရ၅ဒီထိုင်ရတဲ့တက္ကသိုလ်မြို့တဲ့တက္ကမမတ်ကျူကျူစိတ်သမီးကြီးမဆုဝရီထွန်းသမီးငယ်မလင်းရူပါအီမိသားစုတို့ရဲ့ဓမ္မဒါနဓမ္မပူဇာတရားပွဲတရင်လေးပေါ့ဖန်ဖို့စဉ် မြတ်စက္ကတူတန်ညာရှင်သင်္ကန်းမြတ်စက္ကတူတန်ညာရှင်ဆက်ရှိတဲ့ပုဂ္ဂိုလ်ကောင်းမှုတွေပြုလို့ရင်းနေအလှူတကအလှူထဲမှာအမျက်ဆုံးအလှူဖြစ်တဲ့ဓမ္မဒါနတရားအလှူတရားကိုပေးပြီတဲ့ဆိုတာတကယ်စင်စစ်အတိညာဉ်ကိုပေးလိုတာပါလောကကြီးမှာတန်ဖို့အရှိဆုံးကအတိညာဉ်နဲ့နော်အတိညာဉ်ကိုပေးလိုတဲ့အတွက်ကြောင့်တရားအလှူကြီးအမျက်ဆုံးအလှူဖြစ်ရတယ် ဘာဖြစ်လို့တရားတွေကအမျက်ဆုံးအလှူဖြစ်တယ်ဆိုတော့အတိညာဉ်ကလောကမှာအမျက်ဆုံးဖြစ်လို့ပဲ။ကျန်တဲ့အရာတွေကချမ်းသာစေတာတဲ့အတိညာဉ်ကချမ်းသာစေတာကပိုပြီးတော့ကြီးကျယ်တယ်။ဒါကြောင့်လောကကြီးမှာအတိညာဉ်ကအကြီးကျယ်ဆုံးအမျက်မျက်ဆုံးဖြစ်ရတယ်။ဟုတ်ရလား။အခုမြတ်စွာဘုရားကိုတလောကလုံးရဲ့အထုအထိပ်နေရာမှာထားပြီးတော့ပူဇော်ကြတာ၊ပုဂ္ဂိုလ်ကြတာ၊တန်ဖိုးထားကြတာဟာဘာကြောင
ချိထားတဲ့အရှိတရားတွေရှိပါတယ်ပစ္စည်းဥစ္စာတွေပြုတ်သားချင်းနေတတ်ထားတာတွေအများကြီးရှိတယ်နော်အဲ့ဒါတွေကလည်းကိုယ့်ရဲ့ဘဝကိုထိုက်တဲ့တလောက်တော့ချမ်းသာမှုအစဉ်ပြေမှုဖြစ်စေပါလေမဖြစ်စေဘူးမဟုတ်ဘူးနော်သို့တော့အတိညာဉ်လောက်တော့ကိုယ့်ရဲ့ဘဝကိုပို့ပြီးတော့အစဉ်မပြေစေနိုင်ဘူးအတိညာဉ်မရှိဘူးဆိုရင်ဉာဏ်ဓာတ်တွေဘလောက်ရှိရှိအစဉ်ပြေတယ်လို့ပြောလို့မရဘူးအတိညာဉ်ရှိတယ်ဆိုရင်တော့ဉာဏ်ဓာတ်တွေသိပ်မပြည့်စုံတော့လည်းပဲအစဉ်ပြေအောင်နေလို့ရတယ်ဟုတ်ရဲ့လားလောကကြီးမှာအတိညာဆိုတာအဲ့ဒါလောက်တန်ဖိုးကြီးတာဆိုကြပါတော့လောကမှာခက်တယ်ခက်တယ်မပြောကြဘူးလားမလွယ်ပါဘူးခက်တယ်ဘာလို့ခက်တာလဲဘာလို့မလွယ်တာလဲဆိုရင်မသိလို့ပေါ့နားမလည်ဘူးပေါ့အဲ့ဒီကိစ္စကိုကိုမသိဘူးဆိုရင်ဒါနားမလည်ဘူးလို့ပြောရတာပဲခက်တယ်လို့ပြောရတာပဲဟုတ်ရဲ့လားတကယ်လို့အဲ့ဒီကိစ္စကိုကိုနားနေတယ်သိတယ်ဆိုရင်ဒါကိုလွယ်တယ်လို့ပြောရတာပဲဟုတ်ရဲ့လားအဲ့တော့ဘဝတည်းဟူသောအခက်အခဲဘဝတည်းဟူသောပြဿနာဘဝတည်းဟူသောပုစ္ဆာတကယ်တမ်းလွယ်လွယ်ကူကူအဖြေထုတ်ပေးနိုင်တာကအဋ္ဌဉာဏ်ပဲရှိတယ်။ဒါကြောင့်ဓမ္မဒါနတရားအတူတည်းအတူတကအတူတည်းမှာအမျက်ဆုံးအတူဖြစ်ရတယ်။ဘာဖြစ်လို့လဲအဋ္ဌဉာဏ်ကိုပေးလို့တဲ့အတွက်ကြောင့်ဟုတ်ရဲ့လားအဲ့တော့ဦးဇင်းတို့ဒီကနေ့ခាយခံရှင်များနဲ့ပေးတဲ့ပေါင်းသူတော်ကောင်းတို့ကိုဘာပြောချင်လဲဆိုတော့အဋ္ဌဉာဏ်တကအဋ္ဌဉာဏ်ထဲမှာလောကကြီးကိုရင်ဆိုင်နိုင်တဲ့အတိညာအဲ့ဒါလေးကိုလည်းရည်ရွယ်ပြီးတော့တရားစကားလေးနည်းနည်းလောက်ပြောမယ်နော်ဘုရားထာလေးတို့လူတိုင်းရမယ်ဖုဋ္ဌတလောကတံမေဟိစိတ်တံယတ္တနာကံပတိအတောကံဝိရဇံခေမံဣတံမင်္ဂလမုဒ္ဒမံမင်္ဂလသုတ်တံမှာပါတယ်တချို့ဘေးအန္တရာယ်ကင်းတယ်ဆိုပြီးတော့ဒီကထာလေးကိုရွတ်တာလည်းရှိတယ်နော်ဘုဒ္ဓတလောကတံမေဟိစိတ်တံယတ္တနာကံပတိအတောကံဝိရဇံခေမံဣတံမင်္ဂလမုဒ္ဒမံအဓိပ္ပာယ်ကဘာလဲဆိုတော့လောကကြီးမှာနေထိုင်ရတဲ့လူသားတိုင်းလူသားတိုင်းမလွဲမသွေတွေ့ကြုံကြရတဲ့တရားတွေကိုလောကဓမ္မလောကဓမ္မတရားလို့ခေါ်တယ်ဟုတ်ရဲ့လားလောကဓမ္မဆိုတာလောကဓမ္မဆိုတဲ့ပါဠိစကားကိုပမာမှုပြုထားတာပေါ့လောကဓမ္မလောကဓမ္မလောကဓမ္မဆိုတာဘာလို့ဆိုတော့လောကကြီးထဲမှာနေတဲ့ပုဂ္ဂိုလ်တိုင်းဘယ်သူမှရှောင်မရတိတ်မရတွေ့ကြရကြုံရရမဲ့တရားတွေကိုလောကဓမ္မလောကဓမ္မတရားလို့ခေါ်တာမျက်နှာကြည့်ငယ်မရွေးသက်ကြည့်ငယ်မရွေးကြားမမရွေးလူသားတိုင်းလူသားတိုင်းဒီလောကဓမ္မတရားတွေကတွေ့ကြရပါအဲ့ဒါလို့တွေ့ကြုံလာရတဲ့အကောင်းအဆိုးလောကဓမ္မတရားမျိုးမျိုးနဲ့ပတ်သက်ပြီးတော့တုံလုံးမှုမရှိအောင်ကိုကိုကိုထိမ့်သိမ့်နိုင်ခြင်းသည်အင်မတန်ကြီးကျယ်မြင့်မြတ်တဲ့မင်္ဂလာပါတဲ့ဒီကထာလေးရဲ့အဓိပ္ပာယ်ကနော်ဘုဒ္ဓတာလောကတံမိဟိစိတ်တံယတနာကံပတိလောကဓာတရားတွေနဲ့ကြုံတွေ့လာတဲ့အခါမှာစိတ်ကိုမတုံမလှုပ်အောင်ထိမ့်နိုင်တယ်။နောက်ပြီးတော့အာတောကံဝိရဇံခေမံအာတောကံစိုးရင်တရားတွေနဲ့တွေ့လည်းပဲစိတ်ထဲမှာမစိုးရင်အောင်ထိမ့်နိုင်တယ်နော်ဝိဒဇံကိလေသာမျိုးတွေပြင်စရာတွေနဲ့တွေ့လာရင်လည်းကိလေသာမျိုးတွေမတင်အောင်ထိန်းနိုင်တယ်
Atokan Widesa, Kiman, Be Anir, Jungiari, Be Anir, Be Anir, Lepshia, Be King, Ne Nai Nai, and I'm not a lady. Tara Unanga, he did another name, the same of Yora. Look at the area, Be Nai, but don't go out, Ne Nai Nai. Atokan, so you need to see on Ne Nai Nai, Widesa, see them, Kiri, that in the Ejiri, see on Ne Nai Nai. เคมาสีเทมาจောက်เสียละเสียริมชื่ออ๋อนี่ไหนนี่4บาเนาะตะเกษิญเสียดีมงคลเตียน4บาอุทุอธิไตยยะนะจะหันนะมายะหุยล่ะจะหันนาริมมาอกองอสูลกระดาบะดูลกระดาเนี่ยตุ่ยๆไม่ตุ่ยไม่ลุเตะเฉยนี้โหตรุตะเกยยะล่ะหุยล่ะอตกันสุญญิมชื่อโหโหล่ะก็เลยตรุมาตะเกยยะวิริยะสังกิริตาอยู่กินเนี่ยโหล่ะตรุมาตะเกยยะ ခင်မဘေးကင်းနေဆိုတာလေသူတို့မှတကယ်ရလားဒါပေမဲ့ဦးဇင်းတို့ဂရမတို့ပုထုဇဉ်တွေလည်းပဲကိုယ်အတိုင်းတာတွေနဲ့ကိုတော့ထိုက်တလောက်ရအောင်လို့ဘုရားတယ်အဲ့ဒါကိုဦးဇင်းကဒီကနေ့ပြောခြင်းပါဟုတ်ရလားတွေ့ကြုံလာတဲ့လောကဓာတ်တရားတွေနဲ့ပတ်သက်ပြီးတော့စိတ်ထဲမှာမတုံမလှုပ်အောင် ยานะอัศเสมอยีเวပြောတာမဟုတ်ဘူးเนาะเนาะတိတိတာတာလှုပ်ခက်ခက်ကြီးဖြစ်မသွားအောင်တော့ထိနေရတယ်အဲ့တော့လောကဓာတ်တရားဆိုတာကဣဒဘဂရဟောအလုံးသိထားကြတယ်เนาะလာဘောအလာဘောရာဘောအာယတောနေနာပတန်တာဒုက္ခဒုက္ခကြားဦးတယ်เนาะလာဘောအလာဘောရာခြင်းမရခြင်းပုံမြင်လို့ဓာတ်တွေကိုလူတိုင်းရှားနေကြတာပဲလေရတာလည်းရှိတယ်မရတာလည်းရှိတယ် အဲ့ဒါရတာလည်းလောကဓာတ်ပဲမရတာလည်းလောကဓာတ်ပဲဟုတ်ရလားမကင်းနိုင်ဘူးနော်လာဘောအလာဘောရသောအရသောကိုယ်ကိုဝိုင်းဝိုင်းနေနေအောင်ဖြစ်တဲ့သူတွေရှိခြင်းတဲ့ခါရှိမယ်မရှိခြင်းတဲ့ခါမရှိဘူးအချမ်းရောက်ပေါ့ကိုနာဝိုင်းနေတာကိုယ်ကိုမြင်နိုးနေတာဒါတွေရှိခြင်းလည်းရှိမယ်မရှိခြင်းလည်းမရှိဘူးတယောက်တစ်ဖက်ဖြစ်ခြင်းဖြစ်နေမယ်သို့မဟုတ်ဖြစ်ရမြင်နိုးရတဲ့ပုံစံတွေနဲ့ကြီ
ကိုကိုကဲရရှုံချတာလေးချိမဲတို့မဟုတ်ချိမွန်ရတာလေးကိုကိုကောင်းတယ်လို့ပြောရတာလေးရှိမယ်ဒါသူတို့စိတ်ထဲမှာသူတို့ထင်တဲ့အချင်းကိုယူသားလာပြောတာပဲကဲရတို့လည်းမခံနေတဲ့စိတ်တွေသိမဖြစ်တဲ့ဘူးသူတို့စိတ်ထဲမှာကောင်းမှုလို့ထင်တာကြီးပဲတတ်နိုင်တယ်လို့ထင်စရာအကြောင်းလေးရှိလို့နေမှာပေါ့ဟုတ်လားကိုလည်းသူများကိုထင်တာပဲမဟုတ်လားအေးအဲ့ဒါလို့ထင်တော့ထင်တယ်လို့ပြောလိုက်ပါကဲရတဲ့ကသူတို
ကျင်းတဲ့စကားကိုပြောတဲ့သူကမင်းကငါမကောင်းဘူးလို့ထင်တယ်လို့ပြောလိုက်တာအထင်ကိုပြတာနော်ချီးမွမ်းတာကတော့မင်းကငါကောင်းတယ်လို့ထင်တဲ့အထင်ကိုပြလိုက်တာအဲ့ဒါကိုဘယ်လိုရင်းနိုင်မလားမကင်းနိုင်ဘူးသူများရဲ့အထင်တွေကိုခံစားရလိမ့်မယ်ဟုတ်ရလားဘယ်လိုခံစားရမလဲချီးမွမ်းခြင်းကဲ့ရဲ့ခြင်းဆိုတဲ့စကားတန်တွေကနေတစ်ချက်ခံစားရလိမ့်မယ်ဒီလိုကငါ့ကိုမုန်းနေတာနဲ့တူပါရဲ့ဒါမှမဟု
ကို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 
Biro, Duka, Duka, Chanajin, Senyajin, Chanajin, Senyajin, or Nebe, Jejibe. Mew Mew, a chong jump. Fotodonga, John Diari, the Pamano. Mew Mew, a chong jump. See him, a Chanarari, machine, I mula. Yalu Chanara, let's see me. Chuyan in the other Chanara, let's see me. Timon Kayado Chanara, let's see me. Ayunigo Kanado Chanara, let's see me. Simjirari, Chiremona, Chire. Kaleve, Ludi Majon at Asian Lady Dong Yare, Edichana. Hola. Now see him, Simibiemu, Senior Duka. Kaleve, Shanglumiao. Punadonga, Mayade at Wejang, Kayere at Wejang, Chaya Machida at Wejang, Tumyanga, Kamatin at Wejang. Hello, a mew mew no a chong yang. Say ye de, say ye de, Chimeno, Namokanaguma, Yoga with an adu jong dolagong. A mew mew bolly, Pisia, chong de ariga, a myanji shide. Hello,
nít thà dùng nề trọng xí thế mà xin nhẹ tỏa ra xí mẹ cô đế mà xin nhẹ tỏa ra xí mẹ ít thà dùng nề trọng xí thế mà chăn đã tỏa ra xí mẹ cô đế mà chăn đã tỏa ra xí mẹ ấy thì chăn đã dùng xin nhẹ trên cổ lề về luôn tất đoạ mà mới xào này mua tuy à nó tất đoạ này tuy à mình phải làm nhiều đó xem nhiều ở đây nhớ xóa về cả blue down hoa đã lấy rồi ấy thì lúc này đi ra đi hái đấy tất đoạ đi ăn nấu của người ta lại nhìn thấy đấy nó thật đem nhiều sinh ra thì có nào cả tất đoạ đi cả đấy ấy thì lúc này đi nấu của người ta lại nhìn thấy đấy cô bố mà bố ngặt chú cái này cái này cho lúc này đi cả cô nào lại đang lấy gì đấy cô có mà liền này có nào để tuy à là gì đấy ở đây lúc này đi cả cô nào lại đang bộ hậu là cô có lúc này nào lại đang lấy gì đấy tôi sẽ bao giờ cô gái đi cần đi có mà liền này đi bộ qua chú mới trả được mấy con suy con này mà bong tiền nhà được đi nhà này nè bị rồi mà hút đại lâu nhà này được mà con này lâu cái này thì tuy là mình chịu là mà con này thì tuy này đi cần gì dùng mà phơi đồ đồ mình nhà cũng nó đi bộ qua cô mà hút đồ gì mà hút đại cô cứ dùng nhà mà về không vậy là mà hút đại lâu nhé mà hút đại cô khăn ra nhà mà về không vậy là đã cho đã làm như trả rồi cô gái lâu cái này nào cũ lại đây có ngon lâu nhà nó có này tuy mà bộ mà có nào đi lâu như nó mà có nào đi nè tuy mà bộ lúc ra ngã cô nào cô lấy lưu đồ là con cứ mà hậu cô ba lúc ra nào cô lấy lưu đồ là con ví dụ ga ví dụ nào cô về lấy lấy lúc ra đi nè tất đồ vào đi nè ngã đó lúc thui trả đấy khắp vì đó tuy nhiên trả là về cái đám đông mà mình chọn này mới nó cái đó lúc tuy là trả đấy chỉ mà xây cổ mà trung ao mà lâu ao thế này à mày đấy xây cổ mà trung ao mà lâu ao thế này à mày có lúc ra đi vào nè tuy lúc thì thế mà xoay lên nền nhất tết để diêm bù để xoay nhé, ấy là để về tổng lục trên tâm yêu vậy, không lắm. Mà con lỗ cái này tùy lục, thì thế mà thi cái để chi quê để hoàn nề để khai nhà khét để, ấy là xoay lên tổng lục trên tâm yêu vậy. Đủ đi cả. Mà con này lỗ cái này cũng mà lỗ cái này luôn, nhà đầu áp chuyện tâm mà chả là. Mà con này lỗ cái này mà hi lỗ cái này tùy đi anh chị bị rồi khai nhà, ấy là xoay nó đồ đồ lấy chú ra để mà con này lỗ cái này này tùy nhé, phải ra để ra ai dùng chú bị rồi. Mà con này lâu cái đó xem gì bị chỗ loan này ông chú ra chả đấy, không là ngà lâu cái đó rồi tuy này ra cú đồ đi lâu mà, mà con này lâu cái đó gọi cho lâu cái đó mà tì đi mà tất tâm mà bị đó chỗ loan này ông chú ra chả đấy, cái đó là con này lâu cái đó chả đó chỗ loan này ông tì bị đó mà chú ra u, không là con này lâu cái đó chả đó lâu cái đó lâu đó tì mà bị u ta đi gì mua bị đó xin nhiều bị đó lấy đó là, thế cái xem nhớ rõ bây giờ con nào này vào này lâu cái đó mày, mà con nào này lâu cái đó mày. Có nào là để đủ gỗ chú mê mù để phía xe này này không là mà có nào mà đủ gỗ chú mê mù để phía xe này nào mà hậu hậu vậy là thì ta được xem là gì nó hồ mí lòng luôn mà tì này nào mà hồ dính này là tì này nào vậy hậu là và cái đi mí lòng mà tì là mà hồ suy di vụ mí lòng này là tì này nào vậy thì bó bao giờ là ưu xem cho là nó đủ đi mà có nào đi nè tùy mà đà đi hạ đốc hạ tùy vì đà đi hạ ngá gỗ phóc nhàng toa gì này nè giả đế lụ nà lê là nhà đầu áp sinh ở đây đại mới xí nó, thế cái đó ngà con nào đi cả lại cố cố phát biến một cái gì vô là, cái đó bộ, cứ thế anh thêm biểu hiện nó, con nào đi cả bố đồng chỗ loa bộ khép mấy thế này, mà con nào đi trong chỗ khai yếu đà đấy, con nào đi trong chỗ khai yếu đà là bố chỉ chỉ mấy thế này, cái gì cái sao bố nhà bà bà này xem là gì, thế là, mà con nào đi trong lưu đi biết gì là thế, con nào đi trong lưu đi biết gì là bố nhà mới được thế này, con này ai dùng để tuyệt biệt đó, mấy điều mua để bố nhà này này. Xin nhớ lì lì tăng vui yá yá xù lè xa gà hà Chí vui yá áp xin mạng nè Nó Thế kè xin nhớ là vì xù lù xin Mà đi áo gò tì miền ọ Bà ta đi áo gò lì là lạc xa ra mưu Lì nè đẹp tùy đi tùy ra mưu Là ưu tên lê tùy chá là ưu bió đà nó Ê rì vè gù nè nè rò ưu lè tòa lì Sá bà yá yá xin bí nì lè xù yên nọ Thế kè gù vè mì mì yò yò bà nè yò nì lè mà con nào đi cũng đã cháu nhà con mình đi đấy, thế cái con nào vô mà con nào vô, cô ba ở tuổi mới già vui rồi nha, cháu sẽ ăn này cũng biết này là gì vậy, cái gì chắc cô đó, sau đó chị đi nào lại thà vô luôn đấy nó, ê, mà con nào ra đâu khác biết này nào, con nào ra đấy, đâu khác biết này đấy, ở đâu nhớ xóa phía cả, đi lỗ cái này đi à đi à, cháu lúc mới vui, đến lúc mới vui tuy mà, tuy là đấy khả mà, chỉ thế mà mà trung bộ mình lưu phụ, thế đi này nhỉ, tham mê cái là vả luôn, nhớ xóa phía khó thật à, thế là uzi nô em cũng đã làm đi cái ở thằng đi ba mà lúc đó mà tôi đang suy nghĩ đó tất cả họ đã làm cái gì đi đấy, cái gì mà bà biểu đạt này rồi đó, lúc đó đi ra đi cả rồi đấy, nhân sự đấy, đi ra tàu cả, đi ra rồi giờ về, em chỉ nhà chỉ để phục vụ đấy, lúc đó ngài đó tôi đã về đấy, nhà này đấy, cha mình bảo tôi đã mới xí đấy,
เออดีเนี่ยตรงเนี่ยปกติเราเลยเป็นลูกกระดังเราตุยดาวเวเร่ทุลุรากะเป็นลูกลูกชิบิลูกกระดังเราชาวลูกเมียบุพยาดังชาวลูกเมียบุตุยดาวเวงามาปูตุยเดลูกเป็นลูกขากระลามะเส้นลามะเนี่ยเท่าละเส้นยาสีเดชนาสีเดจังเดียร์เดียร์เราดูได้มาตัวนั้นดูชินีเดจอยล้านในเนี่ยจอยล้านในเนี่ยสุรากะเราถ้าใครกันเส้นยาสีด้วยว่ามูดีนะบ่ตุยดาวเราดูดูเวเนาะบ่งสันเราตุยยามาดูไหมเท่าละ ดาวิเมสิ่งในโลกที่ไกลสิ่งในเนี่ยจะมองอย่างไรตัวเราก็รู้ดูดูไปตัวก็ดีนี่เนี่ยที่ไกลสิ่งใดจะมองดูไหมกูก็หูนี่เนี่ยที่ไกลสิ่งใดจะมองดูไหมอ่ะแต่เดี๋ยวอยู่อันตัวสิวายยิ่งยิ่งเช่นเนี่ยกูก็จะมายิ่งยิ่งเช่นเนี่ยถ้าจะมีอยู่ที่สุดละเว้ยเขาอย่ามองละอ่ะแต่ช่วยเจ้าเอ็ดอะไรจีเลยเลยหาเส้นสายดีนิ่งเช่นบีโร่สิ่งนี้เสียเลยจังหวะอะไรชิมเองเท่าละมีอยู่มีว่าเว้ยสิ่งนี้เดียวสิ่งนั้นเดียวเลย
င်ညာမရှိတဲ့လူတွေလည်းလောကရန်ကတွေ့တာပဲတဲ့လောကရန်တွေ့တာချင်းကတော့အတူတူပဲတဲ့ဒါပေမဲ့အဲ့ဒီလောကရန်ကိုရင်ဆိုင်တဲ့နေရာမှာလောကရန်ကိုသဘောပေါက်ပုံညင်းကြတော့မတူကြဘူးတဲ့အဲ့ဒီအချက်ကလေးကိုပြောချင်တာဟုတ်လားလောကရန်တွေ့တာကတော့အတူတူပဲနော်ဘာသူတို့ကကံကောင်းတယ်ငါကံဆိုးတယ်အဲ့ဒါလိုမတွေ့ရင်တနည်းနည်းနဲ့တော့စိတ်ဆင်းရဲစရာစိတ်မြစ်စရာတော့တွေ့တာပဲဟုတ်ရလားအေးအဲ့ဒါလိုတွေ့တဲ့အခါမှာပြန်လဲတုံ့ပြန်ပုံညင်းကြတော့ပညာရှိနဲ့လူမိုက်နဲ့မတူပါဘူးတဲ့ဟုတ်ရလားအဲ့ဒါကိုဦးစင်ကဦးစားပေးပြီးတော့ပြောချင်တာဘယ်လိုတုံ့ပြန်ကြမလဲဒီလောကဓာတ်တရားတွေနဲ့ပတ်သက်ပြီးတော့မတုံမလှုပ်အောင်ဘယ်လိုသဘောထားမလဲကိုယ်သဘောထားပေါ်မှာမူတည်တာနော်လောကဓာတ်တွေနဲ့တွေ့လို့စိတ်ခံစားချက်ပြင်းထန်တယ်မပြင်းထန်ဘူးဆိုတာကိုယ့်ရဲ့သဘောထားပေါ်မှာမူတည်တယ်ဟုတ်လားကိုယ်ဒီလောကဓာတ်နဲ့ပတ်သက်ပြီးတော့ကိုယ်ဘယ်လိုနှလုံးသွင်းတယ်လဲဆိုတာပေါ်မှာမူတည်တယ်တချို့ကဟုတ်တရားရန်ကိစ္စလုံးနဲ့တနေ့လုံးပွက်ပွက်ညံပြီးတော့အာဆွေ့ဆွေ့ခုံဖြစ်နေတဲ့လူတွေမရှိဘူးလားတရားရန်ကိစ္စလေးလုံးနဲ့ဖြစ်နေတာဖြစ်နေတာတချို့တသိန်းနဲ့နှစ်သိန်းနဲ့လည်းဘာမှမဖြစ်အောင်နေနိုင်နေဟောပြဿနာကတော့တွေ့ကြတာပဲသို့တော့တချို့ကအေးအေးဆေးဆေးကြီးကြီးလင်းလင်းဒီပြဿနာကိုထိန်းထားနိုင်တယ်တချို့ကြတော့ပြဿနာကိုမဟုတ်ပါဘူးသို့တူတူဖြစ်နေတာပဲသူ့စိတ်ထဲမှာပြဿနာရဲ့လို့မဟုတ်ဘူးပြဿနာမဟုတ်ဘူးဆိုတော့ပြဿနာကရှင်းနေရလည်းမလို့ဘောဗျာဟုတ်လားတော်တော်များများပြဿနာတွေကလေယတနာအစစ်မဟုတ်ဘူးပြည့်တကယ်ပြတနာအစစ်မဟုတ်ဘူးတဲ့ခုစိတ်ထဲကဖန်တီးနေတာတဲ့ဒါကတော့စိတ်ပညာရှင်တွေပြောတဲ့စကားကိုဦးစင်ကနည်းနည်းယူပြောတာသဘောနဲ့ကြားလို့ပြောတာပါနော်တချို့ပြတနာတွေဟာပြတနာမဟုတ်ဘူးကိုကဖြစ်နေတာပြတနာကအဲ့ဒါခုစိတ်ထဲကလက်ခံလိုက်တယ်သဘောပေါက်အောင်လုပ်လိုက်တယ်ကျင့်တ်သွားတယ်ဆိုရင်နေသာထိုင်သာရှိသွားတာပဲခုစိတ်ပေါ်မှာအဓိကမူတည်တယ်ဟုတ်လားဖြစ်နေတဲ့ကိစ္စကြီးကိုတချို့ကအင်မတန်ပုံကြီးချဲ့တယ်နော်ပုံကြီးချဲ့ပြီးတော့ဆိုကြပါစို့ကဲရကခါမှာကြောက်လို့တချို့ကိုကိုကိုတတ်သိသွားတာရှိတယ်။တချို့ကဲရတာကိုဘလို့မှအောင်မအောင်မေးဘူးခေါင်းထဲကိုမထည့်ဘူးဆိုတဲ့လူလည်းရှိတယ်။ဘာကွာသွားတာတော့သူတို့ရဲ့အသိသူတို့ရဲ့အသိဉာဏ်တွေ့ကြုံလာတဲ့လောကဓာတ်အပေါ်မှာသူတို့ပြန်လဲဆင်ញံသုံးသက်ပုံသဘောထားပုံကွာသွားပြီးတော့အဲ့ဒီလောကဓာတ်ကြောင့်ထိခိုက်မှုရှိခြင်းမရှိခြင်းဆိုတာဖြစ်သွားတာ။နော်။ဒါကြောင့်တချို့ကလောကဓာတ်ကြောင့်တိတ်မထိခိုက်ဘူး။အေးအေးဆေးဆေးနေနိုင်တယ်။တချို့ကနင်းနင်းလေးလောကဓာတ်နဲ့အကြီးအကျယ်ထိခိုက်ပြီးတော့နလန်မထူနိုင်အောင်ဖြစ်သွားတယ်။ဘလိုလူမျိုးဖြစ်ချင်တော့ဒါတော့မေးစရာမလိုပါဘူးဟုတ်လားလောကဓာတ်နဲ့တွေ့ရင်တကယ့်ကိုခိုင်ခိုင်မာမာဘာမှမထိခိုက်တဲ့လူမျိုးဖြစ်ချင်တာပေါ့ဟုတ်လားဖြစ်ချင်ရင်တော့ကြိုးစားရမယ်ကြိုးစားရင်တော့ရပါတယ်ဘလိုကြိုးစားအောင်ဆိုလောကဓာတ်ကိုနားလည်အောင်ကြိုးစားရမယ်ပြီးတဲ့ရင်လောကဓာတ်ကိုဘလိုကြိုးစားမလဲနားလည်အောင်နားလည်တယ်ဆိုတာအမှန်တိုင်းသိတာကိုပြောတာနော်နားလည်တယ်ဆိုတာဗာလဲအမှန်တိုင်းသိတာကိုပြောတာမှားမှားယွင်ယွင်ကြီးသိထားတယ်အမှန်တိုင်းမသိဘူးဆိုရင်နားလည်တယ်လို့ပြောလို့ရမလားကြမ်းမလို့ကလေးတယောက်သင်္ချာပု္ပ္ပစာကိုတွေ့တယ်ဟဲ့ကောင်းလေးနင်းနားလည်ရလားနားလည်ပါတယ်နားလည်ရင်သူကောင်းကောင်းတွေ့တတ်တယ်မမအောင်တွေ့တတ်တယ်အဲ့လိုဆိုရင်ကောင်းကောင်းတွေ့တတ်တယ်ဆိုရင်တော့အဖြေလဲမှန်မယ်ပေါ့ဟုတ်လားဒါသူကသူကောင်းကောင်းမတွေ့တဲ့ဘက်နဲ့နားလည်တယ်လို့ထင်တဲ့ကလေးလေးရှိချင်ရှိမယ်လေဒါမဲ့သူကတော့သူကသူနားလည်တယ်ထင်နေပြီးတော့တွေ့လိုက်တော့အဖြေကပါလဲအမားကြီးထွက်လာအဲ့ဒါတကယ်နားမလည်လို့ပေါ့ဟုတ်ရလားဒါကြောင့်ဒကာမတို့ဦးဇင်းတို့လောကဓာတ်ကိုမလုပ်ဖို့တို့တို့နားလည်ဖို့လိုတယ်ကောင်းကောင်းသဘောပေါက်ဖို့လိုတယ်အဲ့ဒါကိုမြတ်စွာဘုရားကနီလံပေးလိုက်မယ်ဒီလားလောကဓာတ်ဆိုတာဘာလဲဆိုတာကိုအဖြေထုတ်ပြလိုက်မယ်။တနည်းအားဖြင့်အဖြေမှန်ထွက်ဖို့အတွက်တွက်နီးပေးလိုက်မယ်ပေါ့။ဟုတ်ရလား။အဲတွက်နီးကဘယ်လိုလုံးဆိုတော့လောကဓာတ်တွေ့ကြတာချင်းတွေ့တယ်။ပညာရှိသူတော်ကောင်းတွေလည်းတွေ့တယ်၊လူမိုက်တွေလည်းတွေ့တယ်။ပြန်လဲတုံ့ပြန်ပုံချင်းမတူဘူးလို့ဒီထိပြောခဲ့ပြီနော်ဦးစင်ဟုတ်လား။အဲ့ဒါလူမိုက်တွေကြတော့ဉာဏ်နဲ့တဲ့ပုံကိုယ်တွေကြတော့လောကဓာတ်နဲ့တွေ့ရင်ဘယ်လိုပြန်တုံ့ပြန်တယ်လဲဆိုတော့အဲ့ဒီတွေ့ကြုံနေရတဲ့လောကဓာတ်တရား၈ပါးခုနပြောခဲ့ပြီနော်။ရခြင်းမရခြင်းချွေရရှိခြင်းမရှိခြင်းချီးမွမ်းခြင်းကဲ့ရဲ့ခြင်းချမ်းသာခြင်းဆင်းရဲခြင်းအကုန်မဲတော့ဒါကုံတော့တာပဲဒီချစ်ပါအလွယ်လို့လေလောကကြီးမှာမရှိပါဘူးဟုတ်လားအေး
ဒီချက်မှန်းတဲ့တွေ့လို့ရှိရင်အဲ့ညမရှိတဲ့လူတွေကဒါတွေဟာမမြင်တဲ့တရားတွေဒါတွေဟာဆင်းရဲတဲ့တရားတွေဒါတွေဟာမတက်တာတွေတဲ့တရားတွေလို့မသိဘူးတဲ့ဟုတ်ရလားသူသိတာကကြားတယ်ဆိုရင်ဒါဝန်တာစရာလို့သူသိတယ်မညာဘူးဆိုရင်ဒါဝန်နေစရာလို့သူသိတယ်ဟုတ်လားအချွေရနေရှိတယ်ဆိုရင်ဝန်တာစရာမရှိဘူးဆိုရင်တော့ဝန်နေစရာ ကဲရတဲ့ဆိုရင်တော့ဝန်နေစရာချီးမွမ်းတဲ့ဆိုရင်တော့ဝန်တာတရားသူကတမယူကြသည်ဒီအသိပဲရှိရတဲ့ဟုတ်လားအဲ့ဒီလိုဒီတရားတွေဟာဆင်းရဲတဲ့တရားတွေအနှစ်မရှိတဲ့တရားတွေပျက်စီးသွားတဲ့တရားတွေကြောက်ွယ်သွားတတ်တဲ့တရားတွေလို့သူ့မှာအဲ့ဒီအသိမရှိဘူးတဲ့အဲ့ဒီအသိမရှိတော့သူဘာဖြစ်တုံဆိုတော့ကောင်းတဲ့လောကဓာတ်နေနဲ့တွေ့တော့သူဟာဝန်တာခြင်းဆိုတဲ့အစွန်းတစ်ဖက်ကိုရောက်ပြီးတော
ပြုတ်ပြီးတော့တစ်မျိုးနှစ်မောသွားတယ်သူကတော့အတိမရှိတဲ့အတွက်ကြောင့်ကောင်းတဲ့လောကဓာတ်နဲ့တွေ့လည်းပဲသူ့အတွက်ကတော့မကောင်းဘူးမကောင်းတဲ့လောကဓာတ်နဲ့တွေ့လည်းသူ့အတွက်ကတော့မကောင်းဘူးဟုတ်ပြီးတဲ့အတွက်မှားတာနဲ့အပြည့်မှားကြီးထွက်တယ်နော်ကောင်းတဲ့လောကဓာတ်နဲ့တွေ့လည်းပဲမကောင်းဘူးမကောင်းတဲ့လောကဓာတ်နဲ့တွေ့လည်းမကောင်းဘူးကောင်းတဲ့လောကဓာတ်နဲ့တွေ့တော့ဘလို့မကောင်းတော့ဆိုအမှန်တိုင်းမသိတဲ့အတွက်ကြောင့်ဆွေးလန်းခြင်းအကြီးအကျယ်ဖြစ်တယ်သူ့မှာဆွေးလန်းနေဆိုတာအပြစ်ရှိတယ်ဗျလုံးလုံးတည်းတော့တိတ်အခံရခက်တယ်လို့မထင်ရဘူးနော်ဆွေးလန်းခြင်းလောဘຢາກဟာအပြစ်ရှိတယ်ဆွေးကြပါစို့ပိဿတို့ကိုနားလည်အောင်ပြောမယ်မကျေနပ်တဲ့ဒေါသတို့ဘာတို့ဖြစ်ရတာကတော့စိတ်ဆင်းရဲတယ်ဆိုတာသိတာနဲ့ထင်ရှားတယ်ညနာတွေနေမျက်တော့နေနေပြီးတော့အကျိုးမဲ့တွေကိုလည်းထားလုပ်တာပဲတော်တော်ကြီးကိုသူကတော့ထင်ရှားတယ်ပေါ့အဲ့ဒီဆွေးလန်းတဲ့ຢາກတို့လောဘတို့ဖြစ်တာကဖြစ်နေသေးမှာတော့ခံရခက်တယ်လို့သိပြီးတော့မသိတာဘူးတကယ်တည်းအခံရမခက်တဲ့အပြင်စိတ်ထဲမှာရင်မှုပြီးတော့ပြောနေတာတောင်ရှိသေးတယ်။သဘောပေါက်ရလား။နောက်ဆွေးလမ်းမယ်နော်။အေးအဲ့ဒါကနောက်တစ်ချိန်မှာအကြီးအကျယ်အတူးချပြီးတော့ပူရပူချောင်းအလုပ်ကိုကြိုတင်ပြီးတော့လုပ်တာ။အဲ့ဒါကြောင့်အပြစ်ရှိတယ်။သိလား။ဦးသိပြောတာကိုထပ်ပြောမယ်နော်။ဆွေးလမ်းခြင်းမှာအပြစ်ရှိတယ်။အဲ့ဒါကဘာလဲဆိုတော့နောက်တစ်ချိန်ခွဲခွာရတော့မယ့်အခါမှာကိုယ့်ကိုယ်ကိုမသက်သာအောင်ဆင်းရဲအောင်ကြိုတင်ပြီးတော့စားချုပ်ထားတဲ့သဘောပုတ်ကင်းယူထားတဲ့သဘောပဲ။ဟုတ်လားကိုဆွဲလန်းတဲ့အရာကမပျက်စီးပဲနေမှလည်းမဟုတ်တေချာမို့ပျက်စီးမှာအဲ့တော့တရားတော်တို့ဦးဇင်းတို့ဆွဲလန်းတယ်ကဘာလို့အပြစ်ရှိတောင်ဆိုပျက်စီးမဲ့အရာကြီးကိုဆွဲလန်းတဲ့အတွက်ကြောင့်ကိုကိုကိုဆင်းရဲအောင်ကြိုလုပ်ထားတယ်လို့ပဲကိုဆွဲလန်းတာတွေကဘယ်တော့မှမပျက်စီးမဲ့အရာတွေဘယ်တော့မှအန္တရာယ်မရှိမဲ့အရာတွေဟုတ်သလားမဟုတ်ဘူးဟုတ်လားကိုဆွဲလန်းတဲ့အရာတွေကတေချာမို့ပျက်စီးမဲ့အရာတွေကိုကိုကဆွဲလန်းမိတာအဲ့ဒီတော့ဆွဲကိုကဆွဲလန်းမယ်ကိုဆွဲလန်းထားတဲ့အရာကပျက်စီးမယ်နော်လာတယ်နော်ဒီလိုလာတယ်နော်ကိုကပါလဲဆွဲလန်းမယ်ကိုဆွဲလန်းမဲ့အရာကပျက်စီးမယ်အဲ့ဒီနှစ်ခုကမတည့်ဘူးဟုတ်လားအဲ့ဒါကြီးပျက်စီးတော့မယ်ဆိုရင်ဒကာမတို့ဘလို့နေမလို့ဦးဇင်းတို့ဘလို့နေထိတ်ခင်နေဖြစ်သွားမယ်ဆိုကြပါစို့ဒီခန္ဓာကြီးကိုကိုအဓိကဆွဲလန်းတယ်အင်းစားလို့ပြောကြည့်ပါလားဒီခါတည်းပုံကြတော့မဆွဲလန်းရင်အဲ့လိုဖြစ်စရာအကြောင်းမရှိကိုသားသမီးလေးတွေကိုဆွဲလန်းတယ်ဘာခရီးဘာဖြစ်လဲမသိဘူးဆိုရင်ဘာဖြစ်တယ်မဖြစ်တယ်ကမသေးကြဘူးဒီမှာတော့လုံးဝကိုတော်တော်ကိုထိထိပြပြဖြစ်သွားပြီဖြစ်မာလားလို့စိုးရိမ်နေရတယ်ဘာလို့ကြောင့်နော်ဆွဲလန်းခြင်းကြောင့်ဖြစ်မာလားလို့စိုးရိမ်နေရတယ်နော်စိုးရိမ်နေဆိုတာမသက်သာဘူးဟုတ်လားဒါမဖြစ်သေးခင်မှာအဲ့လိုခံစားရတာကိုထင်တဲ့အတိုင်းကြီးစိုးရိမ်နေတဲ့အတိုင်းတကယ်ဖြစ်သွားပြီဆိုရင်တော့မပြောနဲ့နော်အဲ့ဒါဗလာမြေလူဖြစ်တော့တာပဲအဲ့ဒါဘာလို့ကြောင့်နော်ဆွဲလန်းခြင်းကြောင့်ပေါ့အဲ့တော့ဆွဲလန်းခြင်းကလုံးလုံးစေတော့တက်တာတူတူပဲဒါကြောင့်မြတ်စွာဘုရားကခြိထားတဲ့ကျိုးတစ်ချောင်းနဲ့ရော့တော့ရော့ရော့လေးလို့ထင်ရတယ်တဲ့ဒါပေမဲ့အင်မတန်ခိုင်နေတဲ့သိလားယုံလိုက်တာနဲ့တင်းသွားပြီမယုံမဲနဲ့တိုင်ရှင်ရင်မှတတလေးနေရင်တော့တင်းမှမသိဘူးကျိုးကယော့တယ်ဟုတ်လားဒါပေမဲ့ဒီနားကလည်းယုံတော့မယ်ဆိုတာနဲ့အဲ့ဒီကျိုးကြီးကတင်းသွားပြီကိုကမယုံတော့တဘာဝတည်းကြီးကခွဲရတော့မယ်ဆိုတော့ကျိုးတင်းပြီအဲ့ဒီကြောင့်ခံရခက်ပြီဟုတ်လားကောင်းတဲ့လောကဓာတ်တွေနဲ့တွေ့လို့စွန့်လန်းတဲ့မက်မောတယ်ဆိုတာလည်းပဲကိုကိုကိုဆင်းရဲအောင်လုပ်တာသူကပို့ပြီးတော့ကြီးကျယ်တဲ့ဒုက္ခကိုဖြစ်စေတယ်ဒါကြောင့်ဒုက္ခအလုံးတို့သည်သမုဒိယသစ္စာကြောင့်ဖြစ်တာလို့ဒီလူတွေသိရင်နော်သမုဒိယသစ္စာဆိုတာဘာပြောတာလဲတဏှာလောဘကိုခေါင်းတည်ပြီးတော့အရာကောက်ထတာဟုတ်လားဒုက္ခမှန်တယ်မြဆွေလန်းခြင်းမမိုးခြင်းလူချင်းချင်းကြောင့်ဖြစ်တာလို့ပြောတာဗျဒုက္ခမှန်တယ်မြဒေါသကြောင့်ဖြစ်တာလို့ဒေါသကိုဥတီမထားဘူးဒေါသလည်းပါတော့ပါတာပေါ့အဲဒီဒေါသကတဏှာလောဘတော့ဒုက္ခကိုမဖြစ်စေဘူးဟုတ်ရဲ့လားအဲ့တော့ကောင်းတဲ့လောကဒဏ်တွေကပိုးကြောက်စရာကောင်းတယ်ဆိုတာအဲ့ဒါကိုပြောတာကောင်းတဲ့လောကဒဏ်နဲ့တွေ့ရင်ဆွေလန်းမယ်ရင်မှုမယ်မိလျော့မယ်ကောင်းတာတွေကိုမိမယ်ဟုတ်လားအဲ့ဒါပြက္ခနာကြီးက
ဘယ်တော့မှမတက်မဲ့ကိစ္စမဟုတ်ဘူးပြဿနာကတက်မှာခုဒီကံမတို့ဦးဇင်းတို့တွေကမပေါက်သေးတဲ့ဘုံတလုံးကိုခြင်ထားတာဒါကဦးဇင်းစိတ်ထဲပေါ်လာတဲ့ဥပမာပေါ့လေဟုတ်လားအဲ့ဒီဘုံကတေချာပေါက်ပါဖြစ်မှာလေကိုယ်မှာအဲ့ဒီအချိန်မှာကိုဘယ်လိုရင်ဆိုင်မလဲဆိုတာအဖြစ်ရှိတာကိုလို့တယ်ဆွလန်းရင်းနဲ့မဖြစ်ရှင်းနိုင်တာကတော့တေချာတယ်ဆွလန်းရင်းကတော့ရှုပ်ထွေးသေးလိမ့်မယ်ဟ
mandai mati dia dua jam. Kau nari ni dua tu mah, soi nanya ni. Sunda fakoh jauh deh ko. Makau nari ni dua tu lebe. Dah habis si dua leh jawa, cukup dua leh jawa. Bi dua leh bi dua leh jawa lu. Oh, si tega jo jo po po, mama kanga mati nai ni dua jam. Cukup po mabe nai ku. Tiang biro, jodan ni, macam mana pulang ya? Elah kalau jumpe deh sura bi jawa deh. Oh jala. Hari itu, mai dia luri ya, logran ku tumpian niha. Aman dia aku nama le jaga ni tuhan, jaga dolar tuhan tumpian deh. Ini jadi bawa deh no. Mai dia luri ya, logran ku tumpian naga. Jadi tuan le, jang le tuan le sura, accha ku dulu mati ku. Jika tengah la di logran dia siapa ha? Jadi tuan apa mula? Jang le tuan apa mula? Bekau na aku mac jadi tinggalu, meja aku. Sura le tinggalu, meja aku. Tinggal macam tinggi aku. Tuh tinggi ni semua nama dulu tinggalu, meja aku. Acha ini amnya agung lomha pisung lain di rajibe, berbeza macam itu, berbeza sama macam itu, no? Kau nak lebih doa le, kau nak lebih doa le, mana orang tuh ke, jom ke, thasa ke, la, wanne ke, kuswe ke, tumbuh wanda ke, biasweng ke, ini macam itu, sama macam itu, yang tuh je yang doma, tuh ke sana ke, jee, jaya macam itu, hati lah, mana orang lo toto jee ke dah beno, ni ni, cibi lo, cawi lo, no toto tiada doa le, ha, adi orang lo. Toroku muzi aji be, hubian senda lagi dole be, yang ni apa sih cemchen ni de, apa sih doa lah tu, pisung doa lah. Tanya ujian tu, oh, hatta mena chali chaplin sih ali, kahiyu tu iya no, chali chaplin ga, yusin mena suro, yusin saka biora, kudeng a toro cai de, tu apa biora dong suro, bawa suro ada, niji jime suye, luangga ada, di lah, bawa suro apa itu, niji jime suye, luangga ada, awiji jime suye no, hatta ga ada. Lolo zegaro, lolo kaya ke deh no, hula, ni jiji dah, hula, habi ke bi, ni bang ane jado, siapa ni jado bi, elu suhin no, ye momo piham jo nai deh, hari ha, udeng ane ngeli kata papu deh, hala dongeng deh sengane loga, udeng kamera oji show nai, show no hari zegari gu, maya deh, ah udeng ane tumia lah dia hora, elu ngulai lah gu, mabio nai, deh lah, aku sengane log jado bi so, di ngulai deh jago, ku ye momo jo nai mili, lagi elu ajar ido mengu mabu, kuneya log ni deh, udeng dia hora nai. Nah, apa yang saya bina mah, ujian dia hore. Ada ujian biasa ni naga. Bawa sura ni jiji ye, langga, awiji jiji ye, hata ga. Ni dia sura, kupsi ni ye lebe dah ni dia tu boleh. Ada sura no toro jiji dia boh. Tumi apa sih ni no awi dia tu boh sih dia no. Ada sura no jiji momo be. Hula, kita tu sih naji no. Eh, tato wa miu musu, kupsi ye no. Jangan jangan ni naga. Hula, tumi apa sih ni ye no. Tadu makan zara teja le. Awak kain apa sih ni le? Eh, apa sih ni le? Mesti bawa. Hula. Tu mara buat jauh jauh ni deh, hula. Di mara tu tahu tak tahu, no? Ada baju ada tu, bukan ubi ni dah kan? Oh ye, nale aku, no? Pisung tua deh sura aku, nale ya deh. Aku ngulung pisung tua mah. Bawa ada jauh ni masih ubi ubi lah. Ma bi ada kuma masih ubi. Kalau je kuma, ini mana ni terlum yo, hula. Yang lecik ni ada terlum yo. Tapi kuma, bi mana kuku kong kong siam ya deh lo. Mangyem muri ne. Tapi kuku ni tiap biro tempat thari lah. Udin ulah di time me. Di Maya di sekolah aku melihat dewu, oh ya lah, putus yang sudah sih ya no, dekaya di ti, di yudan nanda tema ngasuh lah mabahu, dekira enggak, tu tu dekara maru ujian uga, ngama ngah kai maswelan thale, di lah, tengah hari di, ngambil sih di, no, hari maswelan ini enggak konsul de, no, dekira enggak, tabawa dia enggak tu dusin sih ni, tu kan tabawa dia boma, nama le le sih ni, cutui ni lah, tu mau bawa lah, cutui ni lah no. Esok tu ni lo bapa jenuh so, aku ulung ni dah kah ni ada ludi yang lo, ama kah tapi lo, masih, ini macam mana siang ni terlalu mewah, hau ya lah, ada, berarti cuma ayam domen so, ada apa sih mah, ayam domen, ada cuma bawa ye, loga ye, ama aku tipe, tu baru je bawa mah, loga ye, bawa ye, ama aku, bangga mesti, esok tu dia orang jualan ni dek sensi dek, hau ya lah, ada ujian lo bapa jenuh ni ada, eh, macam mana logra ni gule, mami ulu mesti u, macam mana logra ni gule, mami ulu mesti u. Makau na ne kau na ha, berdua aku terkira ngaco. Makau na ka makau na bo, kau na ka kau na bo, berdua macam tu. Hula, berdua no. Tapi berdua macam tu dah sih no.
ကောင်းတာကကောင်းတယ်မကောင်းတာကမကောင်းဘူးမတူဘူးနော်ချီးမွမ်းတာနဲ့ကဲရတာနဲ့ဘယ်တူ့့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 
ကြည့်ပါတော့ဒါမိမဖြစ်တဲ့ဒါယောက်ျားဖြစ်တယ်မတူဘူးနော်အဲ့ဒါတဘာဝလက္ခဏာပေါ့မိမကမိမတဘာဝပေါ့လာခြင်းမဲ့ပါခြင်းမဲ့ဖြီးမဲ့လိမ့်မဲ့ပြင်းမဲ့ဆင်းမဲ့ချက်မဲ့ပြုတ်မဲ့ဟုတ်လားယောက်ျားကတော့ရှာမဲ့ဖွေးမဲ့ကြာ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 တော့ရှာမဲ့ဖွေးမဲ့တဲ့ကြာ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 တော့ရှာမဲ့ဖွေးမဲ့ကြာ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 တော့ရှာမဲ့ဖွေးမဲ့ဟုတ်လားယောက်ျားကတော့
ကျုပ်ကိုသာမဘေးရာတွေဘလို့ပဲမတူသေးကမှုအဲ့ဒီမတူတော့အရာအလုံးတို့ရဲ့တူးနေတဲ့အချက်ရှိတယ်အဲ့ဒါကဘာလို့ဆိုတော့မမြင်တဲ့အချက်ပြီးဆုံးသွားတဲ့အချက်အဲ့ဒါကိုကြတော့တာမညာလက္ခဏာလို့ခေါ်တယ်တဲ့ဟုတ်လားသဘာဝလက္ခဏာကိုမြင်တဲ့ဉာဏ်ထက်တာမညာလက္ခဏာကိုမြင်တဲ့ဉာဏ်ကပိုကြီးကျယ်တယ်သဘောပေါက်လားအခုပုထုဇဉ်တွေကသဘာဝလက္ခဏာတော့မှာကောင်းကောင်းမမြင်ဘူးဟုတ်လားသ
ောက်ပဲမြင်ထားတယ်အဲ့ဒီတော့အကုန်ရှုပ်ကုန်တာပေါ့ဟုတ်လားအဲ့ဒီမတူညီတဲ့သဘာဝတရားတွေမှာတူညီတဲ့လက္ခဏာတာမညာလက္ခဏာရှိတယ်အဲ့ဒါကဘာလဲပြီးဆုံးသွားတယ်ပျက်စီးသွားတယ်ဆိုတဲ့အချက်ပဲအဲ့ဒီအချက်ကိုမြင်လို့ရှိရင်ကောင်းတဲ့လောကဓာတ်နဲ့တွေ့လည်းပဲအစွန်းတစ်ဖက်ကိုမရောက်မကောင်းတဲ့လောကဓာတ်နေနဲ့တွေ့လည်းပဲအစွန်းတစ်ဖက်ကိုမရောက်ဘူးအဲ့ဒါမြတ်စွာဘုရားကအသိဉာဏ်ရှိတဲ့အရိယာသာဝကဘုရားရဲ့တပည့်တရားဓမ္မတွေကိုကြားခွနာဝရှိတဲ့ဘုဒ္ဓတာနဲ့ပြည့်စုံတဲ့ဉာဏ်ကြီးတဲ့ပုဂ္ဂိုလ်တွေကြတော့လောကဓာတ်နဲ့သူတို့လည်းတွေ့ပါလေတဲ့ဒါပေမဲ့သူတို့ကအဲ့ဒီလောကဓာတ်တရားတွေရဲ့တာမညာလက္ခဏာလို့ပြောရမယ်မမြဲတဲ့သဘောရှင်းရတဲ့သဘောမဆိုးမပိုင်တဲ့သဘောဒါတွေဟာအကြောင်းကြောင့်ဖြစ်လာတဲ့အကျိုးတရားမျှပဲအရှိန်ကုံတော့ရက်ဆိုင်သွားကြတာကြီးပဲပြီးဆုံးသွားကြတာကြီးပဲလို့အဲ့ဒီအချက်ကိုသူတို့ကောင်းကောင်းသဘောပေါက်တယ်တဲ့နော်သဘောပေါက်တဲ့အတွက်ကြောင့်လောကရန်ပု္ပ္ပာကိုသဘောပေါက်တဲ့အတွက်ကြောင့်သူတို့မှာအလောဘအဒေါသအမောဟဆိုတဲ့ဟုတ်လားကောင်းတဲ့စိတ်တဲ့အဖြေတွေပဲထွက်လာတယ်ဟုတ်လားဟောပုထုဇဉ်တွေဦးဇင်းတို့မိုက်မဲတဲ့လူတွေကြတော့ဒီလောကရန်ရဲ့ပု္ပ္ပာအဖြေကိုကောင်းကောင်းသဘောမပေါက်တဲ့အတွက်ကြောင့်အဖြေတွေကဘာတွေထွက်အောင်ဆိုလောဘဒေါသဆိုတဲ့အဖြေတွေပဲထွက်လာတယ်အဖြေမှားတွေပဲထွက်လာတယ်ဘယ်လိုပြောတာနားလည်လားမသိဘူးဟင်ဒီကမာကြီးတွေနော်အဲ့တော့အဖြေမှန်ထွက်အောင်ဟုတ်ရလားလောဘမဖြစ်ခြင်းဒေါသမဖြစ်ခြင်းတနည်းအားဖြင့်ပညာထွက်ခြင်းပညာဖြစ်ခြင်းပေါ့နော်အသိပညာပဲသူကဖြစ်သွားတာဟုတ်လားတွေ့ကြုံရတဲ့ပုံချမ်းကတော့အတူတူပဲနော်နော်မိုက်တဲ့လူကအဲ့ဒီပုံချမ်းပေါ်ကနေပြီးတော့မိုက်မင်းမှုနဲ့ထုတ်လိုက်တော့လောဘဒေါသအဖြေထွက်တယ်နော်ဉာဏ်ရှိတဲ့လူကြတော့အဲ့ဒီပုံချမ်းကိုပဲအကြောင်းပြုပြီးတော့ပညာဆိုတဲ့အသိဉာဏ်ပဲထွက်တယ်လောကကြီးအကြောင်းသိသွားတယ်နားလည်သွားတယ်ပညာထွက်လာတော့မဖြစ်တော့ဆိုတော့ဆောတော်ကပြောခဲ့တယ်နော်အသိဉာဏ်ပညာဆိုတာတန်ဖိုးအကြီးဆုံးဘောဆိုဒုက္ခတွေကိုနေကုန်းချုပ်ပေးနိုင်လို့ဒုက္ခတွေကိုတတ်တာသွားစေနိုင်လို့တကယ်တတ်တာရရစေတာကအသိဉာဏ်ရှိမှတတ်တာရရစေတာဟုတ်ရဲ့လားအဲ့ဒီအသိဉာဏ်ဆိုတဲ့အဖြေမှန်တစ်ခုကိုထွက်ချင်တယ်ဆိုလို့ရှိရင်တွေ့ကြုံလာတဲ့လောကဓာတ်တွေဟာမမြဲဘူးဆိုတဲ့ကောင်းကောင်းသဘောပေါက်ဖို့လိုတယ်ဟုတ်ရဲ့လားအဲ့ဒီတာမညာလက္ခဏာကိုကောင်းကောင်းသဘောပေါက်ဖို့လိုတယ်ဟုတ်ရဲ့လားအဲ့ဒါဆိုလို့ရှိရင်လောကဓာတ်ရဲ့အပေါ်မှာနားလည်မှုရတဲ့အတွက်ကြောင့်အဖြေမှန်ထွက်သွားတယ်။မကောင်းဘူးလား။ကောင်းတယ်နော်။အေးအဲ့ဒါလိုမျိုးကောင်းတဲ့လောကဓာတ်နဲ့တွေ့လည်းပဲလောဘမဖြစ်။မကောင်းတဲ့လောကဓာတ်နဲ့တွေ့လည်းပဲဒေါသမဖြစ်ဖဲနဲ့အဖြေမှန်ထွက်ချင်းဒီပင်လည်းမတုံဘူးမလှုပ်ဘူးလို့ဆိုတယ်တဲ့။အဲ့ဒါတရားမတော်ဦးဇင်းတို့ပုထုဇဉ်တွေမှာတော့ဝိပဿနာတရားရှုနေတဲ့အခြေနော်။ယောနိသောမနတိကာရနဲ့တင့်တင့်လျောက်ပတ်စွာနှလုံးသွင်းဆင်ခြင်နေတဲ့အခြေမျိုးမှာဆိုရင်တော့အဲ့ဒီလိုသဘောမျိုးလေးပါပါလေးတော့မဖြစ်ဘူးလားရှင်းပါနည်းနည်းတော့ဖြစ်မှာပေါ့ဟုတ်လားဒါကြိုးစားရင်ကြိုးစားတော့ဖြစ်မှာပဲနော်အေးဟောယဟနာကြီးတွေကတော့ရာနှုံးမိဖြစ်သွားတာပေါ့ဟုတ်လားဘယ်လိုမှမစင်သာဘူးအမှန်တိုင်းမတွေးဘူးဆိုရင်တော့တွေ့တိုင်းတွေ့တိုင်းလောကဓာတ်နေနဲ့တွေ့တိုင်းသူ့မှာကြာရှုံးနေတယ်အမြဲတမ်းအရှုံးဖြစ်မယ်ဒီနေရာမှာဦးဇင်းတို့ဖြည့်ဆွတ်ပြီးတော့ပြောနေတာတခုရှိတယ်လောကဓာတ်ဆိုလို့တိတိတာတာထင်းထင်းရှားရှားကြီးဒါရမှမရမှဟုတ်လားကျင်ရခံရမှကြီးမွားခံရမှအစဉ်ရလို့မှချမ်းသာလို့မှလောကဓာတ်လို့မထင်နဲ့အဲ့ဒါကတော့လောကဓာတ်အကြီးကြီးတွေပေါ့ဟုတ်လား
Aku, ada siu ni demi a, cie ni demi a, logo orang a tuin ni. Adi icha kuda, tapi bawa pasi je ni. Hula, aku level logo orang tuin ni lah. Wah logo orang sih mulai sura garo. Ida tu hea poma budi me, hula. Aku ni ada yang orang ni cie ni bi, soye no. Alam makau ni logo orang tuin ni. Tapi bawa lah. Ada yang kat bawa cara, biaya orang ni tu ro kau ni soye no, kau ni logo orang ni tuin ni. Hula. ดังนั้นเราเรื่องอ่ะดีดีดีพิจารณาเนาะทั้งนี้สาเหตุจริงมาตรงว่าไม่ใช่ดาวไหวนี่เองทำให้เขาเนี่ยลูกหลานตุยราเวลีเขาอย่างนั้นอ่ะดีดีดีก็เช่นเนี่ยมีอะไรตุยมันอยู่ล่ะตุยนี่เลยเขาล่ะไอ้ดีดีดีก็ชัดนั่นไหนมาจีจีดีเรียนตุยเนี่ยจีเลยดิเองไอ้ดีเช่นกูพิจารณาดูดีดีดีก็อุตส่าห์ไปวิจารณ์เนี่ยนะคุณดูการมาเราอุจินดูดีก็ดีดีดีก็ติดเช่นมาจ้ะเนาะดีดีดีทั้งนั้นเนาะที่กันเนี่ยตุยมีอะไรจะคุ้นลองพิจารณาเ
ဟုတ်လားနည်းနည်းလေးအဲဒုက္ခလေးနဲ့တွေ့တာတောင်မှစိတ်ထဲမှာမသက်တာဘူးဆိုအကြီးကြီးဒုက္ခနဲ့တွေ့ရင်ဘယ်လိုနေမလဲပူဆိုးမှာပေါ့နော်ချိန်ကြိုက်တာတောင်စိတ်တူနေတယ်ဆိုရင်တော့ယောဂဝိဒနာပြင်းပြင်းထန်ထန်ဖြစ်နေတော့ဘယ်လိုနေမလဲပူဆိုးမှာပေါ့အဲ့ဒီအချက်ကိုကောင်းကောင်းနားလည်ထားဖို့လိုတယ်ဒါကြောင့်ငါလိကျင့်မယ်လောကဓာတ်အကြီးကြီးနဲ့တွေ့လို့ရှိရင်ငါခန္ဓာကြီးရှိအ
งาเย็นใส่ในอ๋อเราลบมาพิเศษเนี่ยจงเลยลบมาพิเศษเราทำพิเศษเนี่ยจงเลยลบมาพิเศษอ่ะสิดูเดียเนี่ยจงเลยสิไม่ดูอ๋อมาลิจิจิเมื่อเราส่วนบอกว่าตัวเราดีเวชิเมื่อเนาะเนาะปุโรหะเราตัวอสงฆ์นั้นยี่เวรีพ่อมาตีบีเราเขยันมาเหรออายุช่วยยานเราไล่ตัวมาเว้ยอายุงาอันนี้ไอ้ทายุนี่เนี่ยเฮ้ยเมื่อลบมาพิเศษไล่ส่วนลบมาพิเศษไล่มาเว้ยพ่อมาเลยมาจูดาบุรีโอ้ล่ะอันนี้ทายุสิดูเดียอายุนี่ก็ใกล้เมื่อไงเน
င်းတဲ့ကိစ္စမဟုတ်အစုံလမ်းကြီးလေဟုတ်ရလားအမြင်နဲ့အာယုန်တွေကအကဲဆန်းနေတယ်နော်ဒကာကြီးတို့ဒမိုက်တို့ဦးဇင်းတို့အဲ့ဒီအာယုန်တွေကပဲလောကဒဏ်လို့ပြောလို့မရဘူးလားရတယ်မြင်ရတာတွေမျိုးစုံရှိတယ်ကြားရတာတွေမျိုးစုံရှိတယ်နားရတာထိရတာတွေးရတာမျိုးစုံမရှိဘူးလားအဲ့ဒီအာယုန်တွေကိုအကြံဉာဏ်ခွဲရင်တော့အိဋ္ဌအနိဋ္ဌလို့ကောင်းတဲ့အာယုန်ရယ်မကောင်းတဲ့အာယုန်ရယ်လို့နှစ်မျိုးရှိမှာပေါ့ဟုတ်လားအိဋ္ဌအာယုန်တွေကလည်းအကဲဆန်းတာပဲကိုင်မောင်မင်းကြီးသားမောင်မင်းကြီးသမီးမင်းတို့တော့ငါနဲ့တွေ့ပြီအဲ့ဒါမင်းတို့ငါ့ကိုအကြောင်းပြုပြီးတော့လိုချင်တဲ့ဆွေးလန်းတဲ့လောဘတွေဖြစ်မလားဒါမှမဟုတ်မင်းငါ့ကိုသိမြင်သားလည်းပြီးတော့ပညာတရားဖြစ်အောင်လုပ်မလားအကဲမဆန်းဘူးလားဘလို့ဖြစ်ထုတ်မတော့ကိုယ်ဆွမ်းပေါ်မှာမူတည်တယ်နော်အဲ့ဒါအမြင်နဲ့အချိန်နဲ့မျှမေးခွန်းထုတ်နေတာဘဝဆိုတာပြဿနာဆိုတာအဲ့ဒါပဲဟုတ်လားပြဿနာကအင်မတန်လေးနေတဲ့ပြဿနာပေါ့နော်အိဋ္ဌာယုန်တွေကလည်းကိုယ့်ကိုပြဿနာတက်အောင်လုပ်နေတာအဲလောဘဖြစ်ရင်တော့ပြဿနာကိုရှုပ်ထွေးသွားနိုင်မယ်ဟုတ်ရလားအိဋ္ဌာယုန်ကလည်းကိုယ့်ကိုမေးခွန်းထုတ်နေတာပဲတခုခုဆုံးဖြတ်ခိုင်းနေတာပဲနော်ပြဿနာရှားနေတာပဲအကဲဆန်းနေတာပဲမင်းငါနဲ့တွေ့ပြီမကြည်မနှက်နဲ့စိတ်တူတဲ့ဒေါသတွေပဲဖြစ်မလားဒါမှမဟုတ်မင်းငါကိုသိမြင်နားလည်ပြီးတော့ဒီခံခြင်းခံတီးတို့ဟုတ်လားအကျိုးလိုလားခြင်းမေတ္တာတို့သိမြင်နားလည်ခြင်းပညာတို့ဒါတွေဖြစ်အောင်လုပ်မလားအမင်းကြိုက်တဲ့လမ်းရွေအစုံလားရရင်လိုက်ရင်တော့လွယ်လွယ်လေးပေါ့နော်ဒီမကောင်းတာနဲ့တွေ့တော့မိုင်းလိုက်ရုံပဲကောင်းတာနဲ့တွေ့တော့ကြိုက်လိုက်ရုံပဲဟုတ်လားလွယ်လွယ်လေးနော်အေးဒါပေမဲ့လွယ်တဲ့နည်းကတော်တော်နောက်ပိုင်းမှာအခြေအနေဆိုးတယ်ဟုတ်ရလားဒါကြောင့်ကောင်းတဲ့လောကဓာတ်နဲ့တွေ့တွေ့မကောင်းတဲ့လောကဓာတ်နဲ့တွေ့တွေ့ကောင်းတဲ့အာယုန်နဲ့ပဲတွေ့တွေ့မကောင်းတဲ့အာယုန်နဲ့ပဲတွေ့တွေ့ဟုတ်ရလားအဲ့ဒါတွေရဲ့သဘောကိုကောင်းကောင်းနားလည်ပြီးတော့နော်ဇာကဒေါသမဖြစ်အောင်ပညာတရားဖြစ်အောင်မေတ္တာတရားဖြစ်အောင်ဖန်တီတရားဖြစ်အောင်ကြိုးစားနိုင်မယ်ဆိုရင်တော့အင်မတန်ကောင်းတဲ့အဖြေထွက်တယ်ပေါ့ဟုတ်ရလားအဲ့ဒါပညာရှိသူတော်ကောင်းတို့ရဲ့လောကဒဏ်ကိုရင်ဆိုင်တဲ့နည်းပေါ့အဲ့ဒါဦးဇင်းပြောချင်တာအရေးအကြီးဆုံးကတော့လောကဒဏ်ဆိုတာအကြီးကြီးတွေမှာလောကဒဏ်လို့မထင်စေချင်တာပါပဲဟုတ်လားအမြင်နဲ့အချိန်နဲ့အမျှလောကဒဏ်ဆိုတာတွေ့နေတယ်ဟုတ်လားလောကဒဏ်တွေ့နေတယ်ငါကိုအကဲဆန်းနေတယ်အဲ့ဒီလောကဒဏ်ကိုငါဘယ်လိုစိတ်ဓာတ်နဲ့ရင်ဆိုင်ဖြတ်သန်းမလဲဆိုတာကိုကောင်းကောင်းနားလည်ထားရမယ်ဟုတ်ရလားအဲ့ဒါဘိသက်ပေါင်းသူတော်ကောင်းတို့တရားကနည်းနည်းများညက်သွားသလားဦးဇင်းကတော့ညက်တယ်လို့မထင်ပါဘူးနော်ဘာလို့ဆိုလူတိုင်းမှာဉာဏ်ရှိတယ်နော်ဒါနေ့တိုင်းဟိုစဉ်းစားရမယ်အရှင်ပြေအောင်လုံနီးကင်နီးလေးတွေဒါဦးဇင်းတို့ဒေသနာနဲ့အညီပြောကြည့်တာဟုတ်ရလားဒါဦးဇင်းတို့လည်းပဲဟိုကိုတရားကိုကိုပြန်ပြီးတော့နားထောင်ရင်းနဲ့ဒါအသိဉာဏ်လည်းပဲထိုက်တဲ့လောက်တိုးတာပေါ့ဟုတ်ရလားပိဋကပေါင်းသူတော်ကောင်းတို့လည်းပဲဒါလောကဓာတ်ကတော့တွေ့မှာပဲလေတွေ့မှာပဲဆိုတာတဲ့တွေ့နေတာပဲလေဆိုတာကိုပို့ပြီးတော့သဘောပေါက်စေချင်တာတွေ့မှာဆိုတာကစောင့်နေရတဲ့သဘောရှိတယ်အကြီးကြီးတွေ့မှာကလောကဓာတ်လို့ထင်တာကိုဟုတ်လားအခုပြောချင်တာကအဲ့ဒီတွေ့မှာဆိုတာတဲ့အခုကိုတွေ့နေတာအမြဲတမ်းတွေ့နေတာဆိုတာကိုပြောချင်တာ
ဟုတ်ရလားအဲ့တော့အဲ့ဒီလောကဓာတ်ကိုတွေ့နေတဲ့လောကဓာတ်ကိုလောကဓာတ်မှာနားလည်ပြီးတော့ကျင်းဆိုင်အောင်ဖြတ်တန်းတဲ့နေကတော့သောတမပြောတဲ့အတိုင်းကောင်းကောင်းမှန်မှန်ကန်ကန်သဘောပေါက်တဲ့နေပေါ့ဟုတ်လားအဲ့အဲ့ဒါကိုဦးဇင်းတို့လက်တွေ့ကြကြကျင့်သုံးကျင်နေဆိုရင်တော့တတိပဋ္ဌာန်နေကိုအာကိုကြရမှာဟုတ်လားဘာပဲဖြစ်ဖြစ်ဖြစ်တိုင်းဖြစ်တိုင်းနောက်ဖြစ်ပေါ်တိုင်းဖြစ
yin to no ya sa bhaya ga tripitan ye ju taya de wo hot tha da chi ye le khun myu daw hot tha da chi de no da le ni gung yuk pyo pi yin udin taya a song tat me hou la tripitan taya go kwa mya de tripitan so da kaya nubadana tripitan chi de khana go ye tabo taba wa aman go ti dan po vedana nubadana tripitan chi de khan sa jet de go aman dai ti dan po no tapi ya sait dan nubadana tripitan chi de sait de ye tabo go aman dai ti dan po lu pi do shu da mho bu no phit ni da go phit ni de dai ni yu yu le ti da ဟုတ်တိုင်းနေလေတိုင်းနေတယ်လို့သိတယ်တိုင်းနေတဲ့ပုံလေးကိုအာရုံပြုတ်ပြီးတော့တိုင်းနေတယ်လို့သိတယ်အဲ့ဒါသတိပဋ္ဌာန်ပဲတိုင်းနေတယ်လို့သိပါမယ်ရင်ဘာဖြစ်လာမလို့ဆိုညောင်းတာလေးပူတာလေးကြိုက်တာလေးဒါတွေလည်းသိလာမယ်ဒါလည်းတကယ်အရှိတရားပဲမဟုတ်လားတော့မဟုတ်တယ်နော်အေးအဲ့ဒီထဲမှာဟာခံရခဲ့တယ်ခံရခံလို့ကောင်းတယ်ဆိုတာလည်းရှိမယ်ဒါဝေဒနာသဘောတွေပဲဟုတ်ရဲ့လားအဲ့ဒါကိုကိုယ်ကသိပါများလို့ရှိရင်ဘလို့ဖြစ်လာတော့ဆိုတော့ခန္ဓာကိုယ်ပေါ်မှာဘာတွေပဲဖြစ်ဖြစ်ပြီးဆုံးသွားတယ်ချုပ်ပြောက်သွားတယ်နောက်ထပ်အစ်စ်သဘောတရားတစ်မျိုးတွေထပ်ဖြစ်တယ်အဲ့ဒါလည်းပြီးဆုံးသွားတယ်လို့အဲ့ဒီအတိကိုရမယ်အဲ့ဒီအတိကြတော့လောကနာကိုရင်ဆိုင်နိုင်တဲ့အတိဖြစ်သွားတယ်ဟုတ်လားဒါပေမဲ့အဲ့ဒီအတိကိုရအောင်ဘယ်လိုလုပ်ရမှာလို့ဖြစ်တိုင်းသောခန္ဓာရဲ့သဘာဝကိုသိအောင်ကြိုးစားရမယ်အဲ့ဒါလုံးမရှိပါဘူးနော်သူရှိနေတဲ့အတိုင်းအမှန်အတိုင်းလေးသိအောင်ကြိုးစားမယ်ရိုးရိုးလေးဟုတ်လားဝင်လေထွက်လေရှိတယ်ဆိုရင်လုံးလည်းမရှိနဲ့ထိနေတဲ့သဘောလေးသိလိုက်သိပေါ့ဝင်လည်းသိထွက်လည်းသိထီတိုင်းထီတိုင်းတိပေါ့ဟုတ်လားအောက်ကတင်မားနဲ့ကြံတဲ့ထီနေတာလည်းရှိတယ်တိပေါ့လက်လက်ချင်းထီနေတာရှိတယ်တိပေါ့အဝတ်နဲ့ခန္ဓာနဲ့ထီနေတာရှိတယ်တိပေါ့ထီတာတွေဒီကိုလုံးမှာအများကြီးရှိတယ်နောက်ကိုကကြိုးစားကြည့်ရင်ဟာတိကြရတွေကိုအများကြီးပါလားလို့တိလာလိမ့်မယ်ဒါရုပ်ပိုင်းဆိုင်ရာကိုပြောတာနော်အဲ့ဒါကာယ ानु ဝါဒနာသတိပဋ္ဌာန်ပဲနော်တိပါများလို့ရှိရင်ဟာဟိုနာကတစ်မျိုးဖြစ်ဒီနာကတစ်မျိုးဖြစ်ကောင်းနာတွေရောမကောင်းနာတွေရောခန်းစားချက်တွေအမျိုးမျိုးရှိတယ်ဟုတ်လားအဲ့ဒီဟာတွေကိုလည်းလိုက်ပြီးတော့အမှန်တိုင်းသိခန္ဓာချက်လည်းမမြဲဘူးဆိုတာနောက်တော့သဘောပေါက်သွားမယ်အဲ့လိုမမြဲဘူးလို့သိရင်နေရထိုင်ရတာတော်တော်တက်တာပဲပေါ့ဟုတ်လားပြီးတော့ပါတော့စိတ်တွေဘာတောင်တွေးမြောက်တွေးအစင်မြင်တာလည်းပါရဲ့အစင်နေတာလည်းပါရဲ့ပူလောင်တာတွေလည်းပါရဲ့အေးချမ်းတာတွေလည်းပါရဲ့အမျိုးမျိုးစိတ်ထဲမှာအတွေးတွေမရှိဘူးလားရှိတယ်နောက်တော့အကျဉ်းချင်းပြောရအောင်ဟုတ်ရလားအဲ့ဒါလို့တတိပဋ္ဌာန်တရားခန္ဓာရဲ့သဘာဝကိုအမှန်တိုင်းသိမြင်နားလည်အောင်ကြိုးစားတဲ့အလုပ်ပေါ့ဟုတ်လားအဲ့ဒါကိုကြိုးစားတယ်ဆိုလို့ရှိရင်မြတ်စွာဘုရားကအကျိုးတရားဘယ်နှမျိုးရမလို့ပြောတာခုနှစ်မျိုးရမလို့ပြောတာလေအင်မတန်မြတ်လို့ကြာကောင်းတယ်နော်ပထမကဘာလို့ဆိုတော့တတ္တန္တဝိတုဒ္ဓိယတတ္တဝါတို့ရဲ့စိတ်တန္တမှာညင်နွမ်းနေစေတဲ့ကိရိတာတရားတွေအကုန်လုံးကင်းပြီးတော့တန်ရှင်းဖြူစင်သွားမယ်တဲ့စိတ်သက်တန်ရှင်းဖြူစင်ခြင်းတဲ့ဆိုလို့ရှိရင်သတိပဋ္ဌာန်ကိုပွားတဲ့နော်သတိပဋ္ဌာန်ပွားရင်မကောင်းတဲ့စိတ်အငြိအကြီးတွေတန်ရှင်းသွားမယ်မနာလိုတာတွေဝန်တိုတာတွေဟုတ်လားပြီးတော့မကျေနပ်တာတွေဆွေးလန်းတာတွေမမောတာတွေအတ္တကြီးတာတွေမာနကြီးတာတွေမကောင်းတဲ့မုန်းစရာကောင်းတဲ့စိတ်အကြီးအသေးတွေအကြီးသေးလိုတောင်ပြောတော့စိတ်အငြိအကြီးတွေဟုတ်လားအဲ့ဒါဒီမှာဖြစ်သွားမှာလို့တန်ရှင်းဆင်ကျေသွားမယ်တဲ့နောက်ပြီးတော့သောကပရိဒေဝနာတမတိတ်ကမာရတဲ့စိုးရင်ချင်းနဲ့ငိုကြွေးချင်းကိုလွန်ရောက်သွားလိမ့်မယ်တဲ့အင်မတန်ရခြင်းစရာကောင်းတယ်နော်စိုးရင်စရာငိုကြွေးစရာအဲ့ဒါတွေကိုတွေ့လာတဲ့အခါမှာမစိုးရင်ပဲနဲ့ငိုကြွေးပဲနဲ့ထိန်းနိုင်လိမ့်မယ်ဒီနေ့တွေ့မှာတော့စိုးရင်တရားတွေငိုကြွေးတရားတွေကဟမ်ဒီကကြီးမိုင်းမြဲအဲ့ဒါကိုနားလည်ထားတယ်မို့လားနော်တစ်ချိန်ချိန်မှာတွေ့မှာတော့ဒကာဓမ္မတို့ဦးဇင်းတို့ကပျက်စီးမဲ့အရာကြီးကိုဆွဲလန်းမိထားတာကိုဗျအဲ့ဒါကိုမစွန့်နိုင်သေးတဲ့မြစိုးရင်တရားတွေကတော့တွေ့ရလိမ့်မယ်ငိုကြွေးတရားတွေကတော့တွေ့ရလိမ့်မယ်အဲ့ဒီအချိန်မှာစိုးရင်မှုမရှိအောင်ငိုကြွေးမှုမရှိအောင်ခုတည်းကစံပြီးတော့သတိပဋ္ဌာန်ကိုပွားများထားနော်ခန္ဓာကိုယ်ကြီးကအခြေအနေကတော့တကက်ဆိုးတဲ့ဘက်ကိုဥတည်နေတာသိကြတယ်ဗျာလက်ခံရလားတကယ်ဆိုးတဲ့ဘက်ကိုဥတည်နေတာဘယ်သူမှတတ်တာကိုမရှိဘူးဘယ်သူမှရှောင်လို့တိမ့်လို့မရနိုင်ဘူးအဲ့ဒီလမ်းကြောင်းကြီးကစောင်းပေးမှာမဟုတ်တိမ့်ပေးမှာမဟုတ်လွှဲလို့မရဘူးဖယ်လို့မရဘူးဘလို့ရင်ဆိုင်မလဲဒါကိုပဲအဖြေရှာရနောက်နန်းရံနဲ့ခေါင်းထဲကတော့ဝင်းဆောင်မှာပေးကြတယ်ဘလို့ခဏရင်ရှိအောင်လုပ်မလဲဒါပဲစဉ်းစားရပဲမဆောက်အောင်လုပ်လို့မရဘူးနောက်ပျက်စီးမှုဆိုတာကြီးကိုဦးစင်ကတင်စားပြောတာနော်အေးအဲ့ဒီပျက်စီးမှုကတေချာဖို့တွေ့မှာအဲ့တော့တတ်တာချင်းရင်တော့ပျက်စီးတာကြီးကိုမပျက်စီးအောင်လုပ်ဖို့ဆိုတာဘယ်လို့မှမဖြစ်နိုင်ဘုရားလည်းမတတ်နိုင်အဲ့တော့ဘယ်လို့လုပ်မလို့ဆိုဆွဲလန်းမှုမရှိအောင်လုပ်တဲ့နည်းပဲကြိုးစားရဆွဲလန်းမှုမရှိရင်ပျက်စီးတဲ့ကိစ္စမရှိဘူးသဘောပေါက်လား
เอ็มเดนอุจิโนอจีปาเรสกาดีที่นี่พิอมีนี่เลยยาจีเวเจมิชิเวเน่ฮู้ล่ะเอ๊ะอะตัวเด็กเกิดด้วยไม่กี่ชาติก็เราช่องลุ่มยานาตีจาเรนอ่ะอะตัดตาองค์เป็นลมมาดูมาส่วนลำบุส่วนลำบุเนอองจูดาบุดาวเวชีเลยอะไรกี่ชาติก็เราตุยกุดด้วยเพื่อนสิกุยนาตะคุ้มอันบ่าวเนาะอะตัวอุจิโนส่วนยังเดียงกูจีเดียร์ฮะตุยกว่าลิเมอะไรเจียมาส่วนยังมูกูจีมูมิชิอ่ะ ไปลุลุ่มไปดูตัดดีบันดีกูอาโกยามะตัดดีบันดีดีส่วนลำบุกเนื้อสีเรนนี่เวน้องส่วนลำบุกเกี่ยนตัวสีเรนนี่เวอันมาในตีรัวส่วนลำบุกเกี่ยนตัวนะปะเนื้อตัวนะปะที่ทว่าว่าเวโอ้ล่ะแต่สิ่งยังยืดยิ้มเองส่วนยังกูจีเดียดด้วยยังส่วนยังมึงกูจีมึงกูลมยาวตัวเวน้าบีโร่ลูกค้าโดนมาด่านะอัดเชิงมาอย่างเด็กสิ่งยังยังกูสิ่งยังยังเด็กช่วยยิงตัวเมย์เด็กเอ๋เนาะสิ่งยังยังกูสิ่งยังยังเด็กช่วยยิงตัวเมย์เด็กสิ่งที่มาเน
ဒီလိုတမျိုးကနေပြောတာပေါ့ဟုတ်လားအေးစိတ်ဆင်းရဲခြင်းနေဆိုတာလည်းမှန်တယ်နော်စိတ်ထဲမှာနေသာထိုင်တာဖြစ်ကိုဖြစ်တယ်တတိပဋ္ဌာန်၄ကိုအားထုတ်လို့ရှိရင်ဟုတ်ရလားအဖြစ်ရှိတယ်နော်ဒကာမတို့ဦးဇင်းတို့ဟုတ်လားအေးအဲ့တော့ဒုက္ခဒေါမနတာတွေချုပ်ငြိမ်းသွားလိမ့်မယ်နော်ပြီးတော့ပါတော့ညာယတအဓိကမာယနိဗ္ဗာန်တတ္တသိကိရိယာယအရိယာမဲ့ညာကိုရပြီးတော့နိဗ္ဗာန်ကိုမျက်မှောက
အဲ့တော့ဥစဉ်တို့အဆုံးဆုံးပန်းတိုင်ကိုပြောတာပေါ့ဟုတ်လားအေးကိစ္စလေးပါတရားသိမြင်အရိယာသူတော်စင်အဖြစ်ကိုရောက်မယ်ပေါ့နောက်ဆုံးဒုက္ခအလုံးချုပ်ငြိမ်းမယ်ပေါ့ဟုတ်လားဒါကြောင့်တတိပဋ္ဌာန်နီးနဲ့နေတူတူဝါတွေ့ကြုံနေရတဲ့အချိန်တိုင်းတွေ့ကြုံနေရတဲ့လောကဓာတ်တရားတွေကိုရင်ဆိုင်ဖြတ်တန်းနိုင်အောင်ကြိုးစားရမယ်ဟုတ်လားမကောင်းတာမှလောကဓာတ်မဟုတ်ဘူးကောင်းတာဟာလေလော
ဒီလိုလေဥစဉ်ယုံကြည်ပါတယ်ဟုတ်ရလားဒါကြောင့်ဥစဉ်ပြောခဲ့တဲ့တရားတွေကိုပြန်ပြီးတော့အကုန်လုံးအနှစ်ချုပ်တော့မယ်ဟုတ်ရလားလောကဓာတ်တရားတွေနဲ့တွေ့ရင်မတုံမလုံအောင်ထိမ့်သိမ့်နိုင်ခြင်းဒီမင်္ဂလာပါဟုတ်ရလားလောကဓာတ်တရားဆိုတာဘယ်နှပါးရှိလဲ၈ပါးရှိတယ်ဈာခြင်းမရခြင်းကျွေးရန်ရှိခြင်းမရှိခြင်းချီးမွမ်းခြင်းကဲရခြင်းချမ်းသာခြင်းဆင်းရဲခြင်းဟုတ်ရလားအေးလူမိုက
ကိုယ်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 
chết đi, đã lùm mai tôi giờ tung nhà nỉ bộ, hiểu na? Nhưng nhà chị tôi là vắng để chờ đó, ông nào này tuổi đẹp về, tớ bố của na này, mà ông nào này tuổi đẹp về, ấy thì tớ bố của na này để tôi chọn, nhà ga đó là mà chỉ ông trên bì đó tôi là lóc đàng của tung nhà nhà đấy đấy, hiểu chưa na? Thì ấy tôi thấy nhà mà tung lúc đấy tôi chọn mẹ là bộ, hiểu na? Ở đó nỉ cũng giúp cho lại được gặp bạn đó, chỉ chỉ lóc đàng mà ông mi bà này, hiểu na? Ở đây thì lóc đàng đấy đấy, đi để đồ qua chỉ nên nhà tuổi này bà đấy, hiểu chưa na? Cái là cô đấy về con ngon na này thì bố bảo vì đó cho nó này một lô vừa lô đấy, hiểu chưa? Cái đồ con ngon na này thì bố bảo cho nó trên này soi nhé, về đi hạ con giống nó, cái đi bên thằng đi đi con giống mà, hiểu chưa? Ta chẳng biết là bao nhiêu con nó, cái đi bên thằng đấy cô lấy trên chỗ cô ăn thua vì đó, tiếp chung nhà đấy lô cái thằng số nhiều nhiều, lô cái thằng con nhiều nhiều cô, mà chung ông mà lô ông, tung nhà này nhà đấy, thấy này nhà đấy. Ari ya tu ra vong niệm chư cha ma di lo pu jin lo sanap ju pi ro yidat ton cha nyan dam pi wi ja ya no